Hello อะโรอะตายีอะซีเปียนเนี่ยดูริมาบ่เนาะมอยเชอร์ไรเซอร์บาโลเล่นยามเลยสรแล้วกูเล่นตินเลยสรแล้วกูดิวิดีโอเรมาเปียๆไปชินโลบาอะโรอะตายีอะซีเปียนมีสรุษิยตลอดเมียๆกามอยเชอร์ไรเซอร์ไม่รู้รอดรู้ทีเนี่ยจ๋าเลยบาโลซออะซีเปียนนี่บีเบ้ดิมอยเชอร์ไรเซอร์เล่นเนี่ยปูบีซีถั่วมาบ่สุบิ้วมาเปียวได้จ๋าเลยบ่เนาะอะบาจ้องรู้อ่ะเลยสรแล้วกูเปียๆชินมาเลยအသားရည်ရဆိုလို့ရှိရင်မျက်နှာကအစီပြန်နဲ့အစီဒက်ဆိုတာရှိရယ်အဆူဒက်ဆိုတာရှိရယ်ပေါ့နော်သူကသူ balance ဖြစ်ရတယ်အစီဒက်တွေလည်းအကုန်ပြောင်းအဆူဒက်တွေလည်းအကုန်ပြောင်းသွားရင်အသားရည်ကခဏရင်မရှိဘူးပေါ့နော်သူကသူရှိတင်တဲ့ဟာလေးရရှိရတယ်အဲ့တော့ခဏကိုမကွာအစီအရန်ပြန်တယ်ဆိုလို့ရှိရင်အစီတွေအရန်ထွက်တယ်ဆိုလို့ရှိရင်ပေါ့နော်ဘာဖြစ်လာလဲဆိုတော့ရေဓာတ်ပါခန့်ချောက်သွားတတ်တယ်အစီတွေထွက်လွန်းလို့ရှိရင်ခဏကိုကသူ့ဟာနဲ့သူကိုရေဓာတ်ကိုပြန်ပြီးတော့မထုတ်လုံနိုင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကိုကအပြင်ကနေပြီးတော့မှဒီ moisturizing ပေါ့နော်ရေဓာတ်ဖြည့်တဲ့ဟာလေးတွေပြန်ပြီးတော့လင်းရတာရှိတယ်ပြီးလို့ရှိရင်ရေဓာတ်ဖြည့်တဲ့ဟာအောင်မှเจไดတီလာတယ်အဲဘလိုနှုတ်ရည်တိုက်ပြီးလာတယ်ပြီးครีมတိုက်တီလာတယ်မျိုးစုံရှိရဲ့ပေါ့ဒါပေမဲ့ကိုယ်နဲ့အဆင်ပြေရအောင်ရှာပြီးတော့မှတုံးလို့ရတယ်အဲ့တော့ကို့အသားရည်ကဒီအစီရည်အရန်ပြန်လို့moisturizer မလိမ့်တော့ရင်ဘာဖြစ်လာမလဲဆိုတော့သူကဒီခဏကိုကအစီရည်ပဲပြန်နေပေါ့နော်သူမှရေဓာတ်ကနည်းနေတော့ရေဓာတ်ကိုလည်းမထုတ်နိုင်တဲ့အခါမှာအစီရည်ကြီးလိမ့်လိမ့်ထုတ်တော့အဲ့မှာအစီရည်နဲ့အသားရည်ကပိုပြီးတော့မှအစီရည်ပြန်လာတယ်ရေဓာတ်ကကြာမရအောင်ပေါ့နော်အဲ့ဒါကြောင့်အသားရည်က6အစီရည်ကပြန်အဖူရည်ကပေါက်တာမျိုးတွေဖြစ်ကြတာပေါ့အဲ့ဒါကြောင့်မလို့အစီပြန်တဲ့အသားရည်မှာလည်း moisturizer ကိုလိမ့်တင်နေဆိုတာလေးကိုပြောပြပေးတာပါအဲ့တော့ moisturizer ကဘာအလုပ်လုပ်ပေးလဲပေါ့နော်အစီပြန်တဲ့အသားရည်နဲ့ဝန်နိုင်ရှင်ပြီးပြောပေးမယ်ပေါ့အဲ့တော့ moisturizer လိမ့်လိုက်တဲ့အခါမှာသူကရေဓာတ်ပေါ့နော် hydration တက်ကိုပြန်ပြီးတော့ဖြည့်လိုက်တယ်လို့ဖြစ်တယ်ပြန်ပြီးဖြည့်လိုက်တယ်လို့ဖြစ်တဲ့အတွက်ဒီအစီထွက်နှုံးကသူ့ဟာနဲ့သူလေး balance ပြန်ဖြစ်လာတယ်ပေါ့ဖြည်းဖြည်းချင်းနဲ့ပေါ့နော် balance ဆိုတာပြန်မျှချေပြန်ရောက်သွားတယ်ပေါ့အရင်ကြီးလည်းအစီမထုတ်တော့ဘဲနဲ့ဒါအစီပြန်တာတက်တာလာတယ်နောက်တစ်ခါကျတော့ moisturizer ကိုသုံးမယ်ဆိုရင်သူကရေဓာတ်ဆုံးရှုံးမှုကိုလည်းထိန်းသိမ်းပေးတယ်ပေါ့ဒါခါလေးကျရင်ကိုက moisture မလိမ့်ထားအောင်ဆိုရင်ကိုညအိတ်လိုက်တဲ့အခါမှာဆိုရင်ဒါခဏကိုကအမြင်အလုံးလုံးများလေအဲ့ဒီအချိန်မှာဆိုရေဓာတ်တွေကသူကဆုံးရှုံးသွားတတ်တယ်ပေါ့နော်အလုံးမဖြစ်စေတော့ဘဲနဲ့ညဘက်မှာတခြားလိမ့်အိတ်မယ်ဆိုလို့ရှိရင်လည်းရေဓာတ်ကို maintain လုပ်ထားပေးတဲ့အနေနဲ့သူကရှိတတ်တယ်အဲ့တော့ရေဓာတ်ဆုံးရှုံးမှုတွေလည်းမဖြစ်တော့ဘူးပေါ့နော်နောက်ကွာကြတော့ဒီရေဓာတ်အပြင်ကိုသူကအလွှာတလွှာအနေနဲ့ပါအသားရည်ကိုသူကကာကွယ်ထိန်းသိမ်းမှုပြန်ပြီးတော့ပေးသေးတယ် moisturizer တွေကလीအဲ့တော့အဲ့လိုကာကွယ်မှုအနေနဲ့လည်းပြန်ပြီးတော့ရတယ်ပေါ့နော်အဲ့ဒါကြောင့်မလို့အသားအစီပြန်တဲ့သူပဲဖြစ်ဖြစ်ဟိုဘလူနေဘလူအသားကြီးပဲဖြစ်ဖြစ်ပေါ့နော် moisturizer ကိုနဲ့အဆင်ပြေတဲ့ type တစ်ခုကိုတော့ထည့်ပြီးတော့လိမ့်ပေးတင်တယ်။ Okay ဒါလေးကကြတော့အစီပြန်တဲ့အသားကြီးမျိုးမှာဘာလို့ moisturizer လိမ့်တင်လဲဆိုတာလေးကိုပြပြပေးရပါ။